အဲ့တော့အဲ့ဒီဖီလ်တာစနစ်နဲ့တုပ်လို့ရတယ်လို့မပြောခဲ့ဘူးပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်တလားတလားရောင်းရတာကကက်ရှင်ဒီလီဗာရှိမယ်ပြီးတော့ဒီမှာ CVP ဝေးပေးနေပုံစံအမျိုးမျိုးနဲ့ငွေတွေကဝင်လာလိမ့်မယ်အဲ့လိုဝင်လာတဲ့ငွေတွေကိုတလားစာတလားစာခွဲထုတ်တဲ့ခါကျရင်